တစ်ချိန်ဝယ်ဘူးယုံနဲ့ဘာလေးပဲလို့သတိတရားရှိပေးတဲ့ယုံကြည်ပေးသူတွေရှိတာကညီမတို့အတွက်ဂုဏ်ယူစရာပါရှင်ဒီနေ့မှလည်း6ပေကျောင်းဆောင်လေးကိုဂုဏ်ယူစွာနဲ့ပို့ဆောင်ပေးလိုက်ပါတယ်ဒီဝယ်ယူသူအန်ကယ်ကတာဂီတာပါမနေ့ကတော့သူတို့အိမ်အတွက်ကို9ပေကျောင်းဆောင်လေးမှာယူထားတယ်ဒီနေ့မှာတော့ညီမတို့အဖွဲ့တွေကိုညံကုန်းမျိုးနဲ့ခလောက်တရာကျွေးရောက်ရှိနေတာဖြစ်ပါတယ်အန်ကယ်နာမည်ကတော့ဦးသိန်းကြည်ပါရှင်အန်ကယ်ဦးသိန်းကြည်ကခလောက်တရာကျွေးရမှာရှိတဲ့ဆရာတော်ဘုရားကြီးသတင်းလုံးနေထိုင်ရန်အတွက်ဆိုပြီးကျောင်းဆောင်အစာအုပ်တစ်ခုကိုတူးတဲ့အလူရှင်အနေနဲ့စောက်လုပ်လှူဒန်းနေတဲ့သူပဲဖြစ်ပါတယ်စာအုပ်မှာပူဇော်ဖို့ရန်အတွက်ဒီ6ပေကျောင်းဆောင်လေးကိုမှာယူပြီးတော့ထပ်မံလှူဒန်းတာဖြစ်ပါတယ်ရှင်အဲဒီအတွက်ကြောင့်ညီမတို့အဖွဲ့သားတွေဂုဏ်ယူစွာနဲ့ပို့ဆောင်ပေးလိုက်ပါတယ်ရှင်တေကျော်အသားအနာအနေနဲ့ရောဗဟုလက်ရကနုံများစွာနဲ့လှပတင့်တယ်နေတဲ့တက်ပယ်နေတဲ့ကျောင်းဆောင်လေးပဲဖြစ်ပါတယ်။ဒီဟာသနာတကယ်နဲ့ပါရှင်။ဒီဟာသနာတကယ်နဲ့ဆိုလို့ရှိရင်တော့ဈေးရပို့ပါတယ်။ပလင်အကျယ်လေးသုံးပေးထားပါတယ်။တကားလေးတွေမှာလည်းဗဟုပန်းထွင်းပပူလေးတွေနဲ့ပါ။အပေါ်ထက်ကိုတင်တဲ့အခါကျတော့ကျိုးဆွဲပြီးတော့ညီမတို့တင်ရတယ်။လက်ကွင်းမှာလက်ရည်တက်ပြီးသားဖြစ်သွားလို့ပါ။ကုတင်ပေးတဲ့မိအဖွဲကအကိုတွေကိုလည်းကျေးဇူးထူးတင်ကြောင်းဒီနေ့ပြလိုက်ပါရစေရှင်။ကဲတော့မိသားစုလည်းစားတဲ့တကူတိုးပွားပြီးတော့ဓာတ်ချက်အများကြီးထူထမ်းနိုင်ကြပါစေရှင်။ညီမတို့ဆိုင်ကတော့ရန်ကုန်မြောက်ကလာမှာတည်ရှိပါတယ်ရှင်။ကျေးဇူးတင်ပါ